ရုပ်ရှင်များနဲ့ဗီဒီယိုစနစ်များအပြင်အခြားစိတ်ဝင်စားစရာများကိုအာမန် Entertainment YouTube Channel မှာဖန်တီးတင်ဆက်ပြီးသွားမှာဖြစ်ပါတယ်ဟောင်းတောင်းတော့တုတ်တို့မကောင်းတာရွေးထက်တယ်စိတ်ကိုမျက်နှာလိုက်တယ်ဆိုမျက်တူလှမ်းတိုက်လိုက်မှာမဟုတ်ဟုတ်ပါဘူးကနင်ကလည်းငါးစီမှာရှိတဲ့ဟာရအကုန်လုံးအကောင်းနေရွယ်ဟိုအုံတောင်းပစ္စည်းအကုန်ကောင်းနေလားတိုက်တာယူအေးချင်းကလည်းနေမကြွေရှိနေအာနာစရာကြီးဟုတ်ပြီးတော့ကုန်းတောင်းမကြွေကြောက်တာတည့်ရဟုတ်စိတ်ကလည်းငါမကြွေကိုကြောက်တာမဟုတ်ပါဘူးဟာချစ်တာဟုတ်တယ်နောင်ကြီးဟဲ့ကောင်ဟမ်မျက်နှာဆက်ဖြည်းဖြည်းနဲ့နော်သေနာမရေအုံတောင်းမရမိကြုံအရှင်လက်ရှိသေးရဲ့နော်ညနာယူနေကြနဲ့မဟုတ်ပါဘူးမကျွေကျုပ်တို့ကကုန်းထောင်ကြီးပြင်းနေမှာဆိုစနေရပါတော့အမလေးတော့ကျုပ်နဲ့နေရောညမပြင်းအောင်ကျုပ်တောင်းဝင်ယူနိုင်ပါတယ်ဟမ်ဘာလဲနင်တို့ကငန်းလင်ကိုကြာခိုးကျင်တော့လားဟမ်ဘာလို့ကုန်းထောင်နော်ဟမ်ပြီးရောအိုးမကျွေကုန်းထောင်ကြီးကျုပ်တို့ကကိုကြီးကြတော့ခင်တော့စရပါတော့မလို့ပါဘူးနော်သူ့ကိုအားလုံးငါတောင်းဝင်ယူနိုင်ပါတယ်ဟဲ့မကျွေဘာလို့ဟိုนี่เนยอญ่าอ๋อมาอ้าเรนกะงาอจูเปียวเนาะบาลุบโหบาลุบออกมาเลยกูญีอซาลีอ้งตองอยู่เปียวงาตาวินอยู่จริงลูกโหดิชอบมากตะมีโหอะมะดิเฮ้อะมะดิตีบอยู่เนาะอะมะดิเนาะเฮ้ดีมาเอ็งโนตะคาได้เปียวถามเนาะงาฉันเนี่ยโหเฮ้นี่แหละก๊อกจิงก๊อกงาลินเนาะนามะก๊อกจ่ะเนี่ยเนาะเอ้ยนี่เนาะงาลินโหปิติเลิกฉิงาฉันเนี่ยโหมะลาจ่ะเนี่ยเฮ้เซ้งเกนี่พี่ส่งมีล่ะส่งมีส่งมีเฮ้บายบายเนาะเบดี้จะส่งไปเยอะเข้ามาเบดี้อ่ะต้องซีโอ้ดีชาวซีเยอะเนี่ยเดี๋ยวไปบ้านอ๋องกองอ๋อดีชาวซีไม่จีนั่งไปหาบ้านลูกเดินทั่วตัวลูกวายนี่อะไรซีจีเนี่ยให้เข้ามาในนิ้วมีจีจะเจอยังสิเนาะကျောင်းမနက်ကဟိုကောင်မကြီးရတယ်လို့လို့ရှင်ကျောက်ကိုဆေးဆုနေတာကောင်းတာအစိုးရကြီးကမင်းနောက်ချစ်လို့ဖြစ်တယ်လို့ငါခံယူထားတယ်ဟုတ်တယ်တော့တိလားကျောက်ကလေရှင်ကိုဘယ်မှမကြည့်တော့မခံနိုင်ဘူးဖြစ်နိုင်ရင်တာနောရခါဘလူးလို့မျိုးလေရှင်ကိုဖြုတ်ချုပ်ထဲဟုတ်တဲ့ပြီးတော့သွားလေရခေါ်သွားကြတာအေးဟုတ်တယ်လေမင်းငါ့ဘုံမှာဘယ်လောက်ဖြစ်တယ်ဆိုတော့ငါသိတယ်ကျွေဒါပေမဲ့ပတ်ဝန်းကျင်ဆိုရှိသေးတယ်ပေါ့ပြီးတော့ငါတို့ကစီးပွားရေးလုပ်တာအဲ့တော့ကိုနဲ့စီးပွားအတူတူလုပ်တယ်လို့ပေါ့ကိမ့်ပဲတူအထိုက်လျောက်တော့အဆင်ပြေအောင်ဆက်ဆံမှာပဲလေကွာပြီးတော့ငါသူတို့နဲ့စကားပြောတယ်ဆိုရယ်ဆိုတာဟိုအလုပ်တဘောကွာငါစိတ်ကဘာမှရှိရမှာမဟုတ်ဘူးမင်းကငားလေမဟုတ်ဘူးကျောက်ကရှင်းအောင်ရှင်းပါရတော့ဒါမဲ့လေအဲ့ဒီမိမနဲ့ရှင်းစကားပြောရင်ကျောက်ဘလို့အသိမခံနိုင်ဘူးတော့ဒီအင်းပေါ့ကဲမိမနားတော့ပြန်ရအောင်ကျောက်ဩမနားပါဘူးတော့ကျောက်ကြာတနေ့ဘူလေးမှနေနေရလေအပူတွေငုံမှာပေါ့အဲ့တော့ကျုပ်ကအပူထုတ်ပေးမယ်ကဲမှလာအကြာတကယ်ကြီးလားတကယ်လာမခင်းစောက်ခင်းနေတာစာမောထားခါပါဟိုအာနာစီနေမိုက်
เนเน่กูไปยากเลยจ้ะยามยากกูมาอยากမကျွေလေးမှာကုန်းတောင်ငါတို့ပေးပါလေ။နင်းလေ連那熊裡的可以吧搞嘛你你做的你這生意你連呀這樣的逼王家的哼不叫來說是要我把住的阿里你公堂啊站著等著來了哦你沒去發現你沒空吧我們離對吧將蜜嘴啦豆豆巴呀爺嘛地王嘛豆豆我來呀幾吧對豆豆講剛剛剛地囉該吧該吧阿路都那樣怕變贏了把嘛不出都那個巴達無所以阿路今天想沒過去ဒီကမောင်နင်းနေတော့ငါတင်ညာပြမယ်ဟဲ့ဒီဘလို့ပြမှာလဲဟဲ့သူ့ရှင်ရအသေးရွက်တွေမဝယ်ပဲငါတို့တခြားမှာပြောင်းဝယ်ကြမယ်ဟဲ့ဟာအကျန်ကောင်းနေအကျန်ကောင်းနေခုတို့တွေအဲ့အကျန်အတိုင်းလာလိုက်လို့ကြမယ်ဆိုနေဒီကောင်မောင်ဘလောက်တော့ဖြတ်ဖြတ်လူမလဲမသိဘူးကြည့်ကြည့်လိုက်တာဟဲ့ကောင်းတယ်ဟိုကျုပ်တို့ကိုအုံးတော်မေးမှမကြည့်ရပြဿနာရှာနေပါအောင်မေးနေရလေဟာအကျွေးကနင်တို့ဒီလောက်မစိုးပါဘူးဟာဟိုဇက်ကအစ်မပြေအောင်ပြောတတ်တာပဲရှိတယ်စိတ်ကောင်းရှိတယ်ပြလိုက်မအောင်ပြငါတော့ရေးစကျေးဇူးပဲနော်ဟောလိုက်ပလောင်ရှင်ဒီနာကိုလောင်လောင်လောင်ဘာသမောင်းဘာပြင်းနေလဲဘာလို့ပြောရှင်ဆော့ဆော့ပေါက်တာလာဘာလို့လို့လဲဟောဘာလို့လာအဲ့လေရှင်လားရှင်မသိဘူးလားအချွေမင်းကပြဿနာမရှိပြဿနာမရှာပါနဲ့ကွာဟောပြဿနာကိုကျုပ်ကရှာလာမဟုတ်ဘူးရှင်ကရှာလာတာဟောလာဆက်မအောင်ခုနနှင်းမေကိုဘာကိစ္စနဲ့မကလေးပြရလဲဟုတ်ဟုတ်တယ်လေအဲ့ဒါဒီလိုဒီလိုကွာငါမကလာသီးပေးရမယ့်စရင်ကိုတွဲကြည့်လိုက်တဲ့အခါမှာပို့နေတယ်။ပို့တဲ့ဟာကိုဒီတိုင်းသားလေးအပြင်မှာပုတ်သွားမှာပဲလေကွာ။အဲ့သူတို့စားကျင်နေတဲ့အခါသွားပြီးလိုက်တော့မင်းတို့ကကုသိုလ်ရတာဗောကျွေ။ကျောက်ကကုသိုလ်မလို့ကျင်လို့နှစ်မျိုးလို့ပြောတာမဟုတ်ဘူးတော့
တော်နဲ့အကောင်ကလေးနဲ့ရှုပ်ရှက်တော့တယ်ဘလို့ကြောပြောနေရ။ဟာတူတူပြောစမှာကွာ။ကို့တရွာလေတရက်ကွာတဲ့နေတဲ့လူတွေလေကွာ။မင်းပြောတာနဲ့ကြားကုန်။အဲ့လိုတရွာလေဒီလိုကြောကစိတ်မချတာတော်ရဲ့။မမအရှိတော်ပြန်နေ။မင်းပြောကြားမင်းချတော့ပြန်လို့မသိဘူး။ကြားကြတော့ကျောက်ကဂရုမစိုက်ပါဘူး။တူတူပြောကွာ။ကျောက်ကဟာရီလောကကြီးမှာလေရှင်ကလွင့်ဘသူကောမှဂရုမစိုက်ဘူး။ဘလို့။အေးနော်။အဲ့လိုမျိုးနောက်တစ်ခါတွေ့လို့ကတော့ဟမ်ကျောက်အစိုးမစုံနဲ့နော်။ကျောက်ပစက်နဲ့ဦးတွေ့မယ်။ပဲ့来，你那个，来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 ，
အတော်တော့ဒီလောက်တော့စော်ပါနဲ့အတော်မှာပြန်ပြောရအောင်ဒီကောင်တော့ဒီနေ့မှပြောမှာဘာလို့ဒီနာရဲ့ဒီနေ့ဆက်ပြင်းနေလို့ကြားလို့မကောင်းဖြစ်ပါနဲ့ဟုတ်ကျုပ်တို့ကလေကိုအုံနာမျက်နှာကြောင့်တီးခံနေကျုပ်တို့မှလည်းပါဇက်ပါတာပဲအမေရေသူ့နောက်ကပြန်ပြောရတာပေါ့ကဲပါသမီးရေမပြောကြပါနဲ့တော့ခက်ခက်ငါတို့တော့ဝယ်စားကြည့်ရဝယ်ကြအောင်ကိုကပဲဒီပေးအောင်ဒီဘက်ကိုမင်းမင်းမင်းမပဲဒီပေးဟေးအားရဘယ်ဘူအမေပေးစီဟိုကြာမြစင်းရကုန်ပြီဒါကြံတဲ့ဟာလေမဟုတ်ဘူးဒီဘီမစင်းကြံလို့ရှင်ဘယ်နဲ့ကြံပုတ်ကုန်မှာပေါ့ကွာဟောရှင်းတယ်လုံးမမြင်ဘူးလားဟမ်ရှင်းဟာမှာလေဟိုမှာဝဲကုန်ပြီလေဒီကမလာတော့လေအဲ့ဒါကြံနေရပေါ့ကိုကမကြအုံတော့မျက်နှာငယ်လေးနဲ့ထိုင်နေလိုက်တာဟာတနာပါလေဟေးငါသူ့တရားအောက်တီးလေးပဲသွားဝင်လာရင်ကောင်းမလားမသိအားယောက်ကြောင်ပြည်ပြည်မလို့ရဘူးလဲဆိုတော့ဟမ်ခြံရှိတော့ဖြတ်မဆောက်တဲ့ဟာမှဆောက်ရှက်ကိုမရှိဘူးအခုကြရလဲလေငနာမာတဲ့အတိုင်းပဲငါပြောတာမှန်တော့ငြိမ်ခံနေကြတယ်သေနာမလေးဟမ်ပြည်ပြည်ဒီဘာကားပြရလဲအတို့ကဟောက်လို့ငြိမ်ခံနေရမဟုတ်ခွဲကူးလိုက်တဲ့တော်တို့အားနာတော့ဘာမှမပြောနေနဲ့တတရှိဒီဘက်ကူးလာခဲ့ဟောမှာရုပ်ကလေးဗန်းပြပြီငါ့အောင်ကြားစီအစ်တောင်းနေပေါ့မှနဲ့ကားကောင်းလို့လဘွားတော့မှာလေဟမ်ဟုတ်လားမဟုတ်အေးဒီကနေအဲ့ဒီကိုကြွေးနေတာနားလေဟမ်ဒီကြတော့မှာไม่ยอมอ่ะมาละกาวงามเซยเอาซ่าละแห่ตุ๊ญามีเงินคันบ่เซยแม้บ้านจ๋าบ่ฮอดผู้แห่ชูมาแห่ฮะบ่แม่ชูมาละฮอดล่ะฮะกินได้ชูมาบ่แม่นี่ก็ได้แห่ฮะกินได้ฮะนี่นี่คือก็ฟาดไปละလာလေဘာဖြစ်လို့နေဘူးလဲပြန်လာပြီးကျအခုလိုဒီလောက်နေဘူးလဲဘာဖြစ်လို့ရေချိုးတာလဲပူလို့တော့ပါတော့တော့ကြောင့်ဒုက္ခပြုံးမှာဒီမိမတော့အဲ့ဒါလည်းမြများကျုပ်အဲ့ဒါလည်းကြောက်ချစ်နေရတာတော့အကြံနေလိုက်တာသုံးမနေပဲနေရတာThank you.
ဒီကြားထဲမတ်ကျွာတဲ့ဂျုံနဲ့ဆုံးသွားတယ်ဆိုတော့တယောက်တည်းနေတာဥမ္မာမဟုတ်ဘူးကွာ
ကဲစကားတော့နေနေအောင်ရှစ်ဆိုင်ခင်းလေးတော့မှာပါတော့မှာပေါ့နေရာလေကိုတင်းလေးကကလားလို့ဆိုင်ကိုတခိုးကတ်တာလေဒါမှကိုဆိုင်ခင်းကိုလည်းစိတ်ချရမှာမဟုတ်ဘူးမှာတော့မှာပြန်သွားရနေတတိဝရိယနဲ့သွားကိုသားဟန်ကြီးအေးပါများကြီးရဲ့ဒါမှနင်းတာတကားတူတေချာပိတ်တာဟုတ်လားကဲသားတို့ပြန်သွားမယ်လားဟုတ်တယ်တားလိုက်ပြရအောင်မလဲမလဲနေ ဆက်လိုက်တော့မယ်။သူ့မှာမဆိုင်냐ဆက်လိုက်တော့မယ်။ဟေး။ဟာမဆိုင်냐လား။ဘုံတော်မှာမဆိုင်냐လားဟေး။မဆိုင်냐လား။ ငါဆိုင်ခင်းကိုလာတာမင်းအိမ်မှာခိုးရီကအူလိုက်တာကွာဟမ်အဲ့လားလူကြီးလူငယ်တွေ့တာနဲ့ငါလာကြည့်တာအိမ်မှာကျွန်တော်တယောက်တည်းပြပါဘယ်သူမှမရှိဘူးဘယ်လိုမျိုးတွေ့ရလဲဟေးငါလာတော့ဒီမှာမိမတယောက်ဆက်လီထိုင်တောင့်နေတယ်ကွာအဲ့ဒါငါကမင်းအမမဆက်မြန်မာပြီးတော့ငါမေးတယ်သူကမဖြေဘူးကွာအဲ့ဒါငါဓာမီနဲ့လှမ်းထိုးတော့သူကလှမ်းပြီးတော့ထွက်ပြေးသွားရောကွာဟဲ့အောင်းတော့ဟမ်အဲ့ဒ
อุลีหอมเนี่ยสิเนี่ยมาล่ะเปียไปน้ํามาด้วยอ่ะนี่หามาบ่กว่าเฮาดิฉันท้องมางาด้วยล่ะแต่สิดิโลโลอุลีนั่นจนเนี่ยอุลีตุ้ยเนี่ยตั้วจี้จ๋าเลยเอ้ยล่ะ ตอดได้สลิดอีสลิไปกว่าอ๋อ
ไหนไอ้สาวนี่ทุ่มอ่ะมาเปล่าอ่ะนี่ครับอุลีเนี่ยจนเนี่ยเอาแทบไปดีกว่าสิครับดีกว่าอ๋อน้องท่านกว่าบิโลเลยมาช่วยอ่ะไม่ရှိတော့ဘူးဆိုတော့เมเตี่ยวได้နေရထိုင်อ่ะซ่าတော့ล่ะအစင်ဟုတ်ပြေလာပေါ့ဟိုซ่าတော့တော့ဟိုချက်ပြုတ်ซ่าတော့လို့ဆင်းပြပါတယ်ဦးကြီးငါဈေးသွားမလို့ကုန်ကြောက်တွေမအောင်လားဟုတ်မမာတော့ပါဦးကြီးကျွန်တော်ဟိုဆင်းပြသလိုပဲซ่าပါမယ်ကျွန်တော်ဒီလာတော့အကူအညီလေးတစ်ခုတော့တောင်းကြလို့ဗျာဘာတောင်းလို့လဲကျွန်တော်အိတ်ဖို့ဖို့မရှိလို့မြောက်ဖို့ကျွန်တော်နဲ့အိတ်ဖို့အဖော်ကြီးတွေ့ပြီးလို့ကြာမှာခိုင်းနေတူလေလားအဲ့နေရာပဲလေဟိုကျွန်တော်တို့ရဲ့အမယောက်ျားကိစ္စရေးကြီးရှိလို့ဆိုတာပါဆိုတော့ပြောပြီးပြန်သွားတာပြတ်သူတို့လည်းမအားလို့မလာဖြစ်ကြအောင်ဖြစ်နေတယ်ကဲပါဦးတော်ရဲ့မင်းအဲ့အတွက်ဘာမှမပူနဲ့အားနာစရာလည်းမလိုဘူးမင်းတို့ငါတို့ဆိုတာအင်းနီနာချင်းနေနော်အားလုံးအဆင်ပြေပါတယ်ကွာမြောက်ဦးရေတာမြောက်အေးခဏလောင်းအောင်ကွာဒီမှာမင်းကအိမ်မှာတယောက်တည်းအဲ့ဒါအဖော်မရှိနိုင်လဲလာအိပ်ပြီးပါတဲ့ဒါတော့အိပ်ပြီးလိုက်ပါကွာနော်ဟုတ်ကျွတ်လာအိပ်မယ်လေကိုန်းတော်တို့အိမ်မှာဆိုတော့ဆာလဲကောင်းကောင်းကြက်လို့ရတာပေါ့ညနေကျောင်းလွှဲတန်းလာခဲ့လိုက်မယ်လေအိပ်ပြီးရပြီအဲ့ဆိုကိုကြီးညှော်ရင်နော်ဟုတ်အဲ့ဆိုဦးလေးတော့လာမယ်အေးနော်ညှော်အေးတို့လင်းတယောက်တည်းပြင်းနေပြီလားဟင်ဒီပေါ်ရင်တော့နှစ်ယောက်တူပြီးရှိတယ်ပြီခုငါတောင်းနေတော့တတိယရတာပေါ့တူတူကလည်းဘာဖြစ်လို့မကြွေကြောင်သွားပြောနေတာလဲစောကစားတတိယနေဟောင်းဘုံလေးတော့ကလည်းဟင်းကောက်ဆက်ရှိကောက်ပန်းဟိုဒီနုတောင်းကြည့်ပါငါမိကပြောဘူးလေဟာအစွဲလန်းတစ်ခုနဲ့တည်သွားတဲ့သူတွေကမကျွတ်မလို့ဖြစ်ပြီးသူတို့စွဲလန်းတဲ့နေရာမှာပဲနေတတ်တယ်တဲ့ဟုတ်အခုလည်းအုံးတောင်မကြွေကငုံထားမတတ်ချစ်တာဆိုတော့ကျောင်းအောင်ချက်သိမ်းထလာပြီ။ဟဲ့တန်တာမလေးမိကျွေကိုငေးလာမစမ်းနဲ့အားလုံးကောက်ချုပ်ပြီးတက်လိုက်တဲ့။ညာလေးရလေမမမမမကျွန်တော်လောက်လောက်ဟာကျွန်တော်လောက်ဘယ်လိုလဲကောင်းတာဘာဖြစ်လို့လဲနေမကောင်းလားကောင်းတာဘယ်လိုနေကောင်းရင်လိုက်ကောင်းပါလေငါဘာမှမပြောဘူးနောက်တစ်ခါနင်တို့အကျွေးနဲ့ပတ်သက်ပြီးတော့မနောက်ပါနဲ့ဟာကတောင်းပါလေဟုတ်ကောင်းတာရဲ့စိတ်ကလေးစာလွန်သွားပါတယ်နောက်ဒါမျိုးမဖြစ်စရာဘူးနော်ဒီပါနုပိုင်ရှင်ဂျူလီဒီဦးနှစည်းပေးThank you.
เอ้ยดาลงนี้ได้เต้บอกจ่าเลยดูเลยฮั่นล่ะอ๋อไม่เอาเลยจนเราญาติเองเนี่ยเป็นกระเต้บอกผู้รู้เลยฮ่าๆเอาตาให้โกตายาเลยตาตีได้ซะอยู่เนี่ยเบรงว่าไอ้อะไรมาเต้บอกผู้รู้แลเข้าเด้ตีน่ะตีน่ะยาเลยเฮ้ดีอยู่ไอ้อย่ามาตุ๊ญาไอ้มาเนี่ยเต้บอกแค่ตะหลางเอามันๆเปียวอีหลีเฮ้ญาติเลยญาติมาตั้วไอ้ดาตะดิลีบาเลยเนี่ยเนเปาะว่าท้าออกมาบ่เฮ้ฮ่ามันเนี่ยไม่ตีแม้ได้ช่องไม่เปียวเนี่ยฮะ
ွေ6တဲ့ဆိုတာတေးကြလို့လားကွာအော်တေးကြတော့ဖေဟာမတ်ကြွေမှာမတ်ကြွေစစ်သဖြင့်ဖားလိုက်နေဗျကြောက်စရာကောင်းလိုက်တာကိုတိုင်းဘယ်လိုလုပ်ကြအောင်လဲဟိုတနေ့ညရတယ်တော်6ခံရတယ်အခုသားကို6တယ်တဲ့ကျတော့မိသားစုလားဆောင်ပဲတော့မလဲဩမြားရတယ်ကွာလူကြီးကြီးကြီးကြောက်မှာကောဓမ္မမတ်ကြွေက6မယ်ဆိုရင်အစိုးရကတို့လား6ပြီဗောอ๋อบาบิเป้เป้ตะมี้ก็จอกเลยโหดีนะตะมี้มีตาซื้อสู้ไอ้จอกเนาะเนาะเป้เนาะเป้เนาะเอ๊ะตลอดแล้วจอกเลยมั้ยเอ๊ะเหรอเอ๊ะบากว่าเอ๊ะบาอะเผ่มัดจูเกซ่าโหอ้งหนองเนี่ยต่ายไปจี้ไล่ไปอ๋อหึหล่ะเฮ้ยอซ้อยก็เลยลุกได้โอ้ตีเหยื่อนี่เราไม่ซ้อมเลยเยี้ยทีละโหกงตาคุณนี่เป็นซะซะซะเลยโหยะยะบาเยซิเนี่ยมาลิรู้ป่ะมั้ยฮัลโหลแล้วกงค่ะซิเนี่ยซื้อมาแล้วคุณเองอ่ะก็ทําไม่จ่ายหรอกมันมันจ่ายแล้วไม่หมดไม่จ่ายแล้วไม่หมดแต่แม้2รอบที่จะรออืมรู้ป่ะมั้ยซิเนี่ยบ่กงรู้เลยรู้ป่ะอ๋อมาเจอเสียงชื่อซะแล้วกูเปียวเนี่ยเฮ้ยเสียงผมไม่ยอมเลยนี่ล่ะโอ้โหโหเยอะไหวบริการดีจังเสร็จแล้วครับเดี๋ยวมาย้วยกောက်นี่ลุละหาลุบ้านเลยจิบ้าไม่ชิโหโหดิง่าโหลากุญีเนี่ยซอยอ่ะตูบ้ามาไม่อยู่อ่ะเตียวโหตูเสดนาเนี่ยลุกุญีดาบ้าหนูโหดิกงตองอย่าปาตี้ลุละซิ้งเคียอ่ะดิพี่เป็ดกောက်มั้ยอจองเป็ดๆไปแล้วซอยถั่วนี่ดาไอ้ตัวนูอ่ะตีล่ะบ้าโหป่าวฮะง่าซุซุถั่วล่ะซัวกงตองกุญีไปเจอเหรอฮะซซ่อยောက်ดาเลยซซ่อลงไปอ่ะบ้าอมลีโตง่าโหญญองมาดีดิဒီမှာတော့စင်းခင်ညီအောင်တောင်ကြီးကိုထိဖို့တော့မစိုးစားနဲ့ဟမ်ယောက်ျားထိဓာကြည့်တယ်ညီသိတယ်မလားအမလည်းတော့တော့ရဲ့နေရာလေးပြောရဲ့နော်ပြောရဲ့ပြောရဲ့ဘယ်လိုပဲเฮ้
啊，吴总，啊，把给咱来吧。这弄太没家意思了。嘿，别理我。吴总，你还没叫我先，你弄哎呀，亏我等你家家的呀，阿姐接了我。对不对？哎，我你还没吵架嘛？这弄你，你还跟我没搞的。哎，给啥太没家意思了？我今朝嘛，都要吃开炒饭，炒那老家买的。嗯。哎呀，都哎嘛，烂泥巴飘的。比如，哎嘛，那地摊影片里面的，哎哪天哪样搞不上的？哎呀，我一路不是不留着保养的，哪天？都，我告诉你哦，晒干的给啥？你不留弄下喽？今朝嘛，哎呀呗，你跟不讲晒干的了，真好。哎，好吧，你话哦嘿，你还把晒干的都来弄你了喽？哦，咩呀嘞？啊，古青啊嘛，我懂啊，对奥天。都爱穿的是你们阿来送暖的是咯，都嘛都随便来表你呢，谁谁哪里嘛不好啊？哦喏，没哎对，爸妈们不呢，哎俺给找俺阿娘弄药，谁谁没买过啊？其实啥的，哎，好不了。嘉义，吴大爷，哎，叫你来嘉义了。啊，对面嘉义吧，吴哥。啊，我不多的呀，我那会蛮安的，家买的。啊，好的，屋里没设备啊，我们，好了，光叫屋的，然后屋里大喊了可的。OK， 妈咪，我就那叫吧，他这种嘛肯定牛的。对呀，我那会。啊，一把瓜，一把。光叫屋啊。公里外那里，啥赛车嘛，你啦，我都没嘛要了，路，阿比嘛硬汉的人路的。哦，加油表嘞，走路那慢嘞，把温人刚刚嘞，拉萨达达嘞，是的，哎，就来了。哦，是的，不过啊，没路嘞，连那阿叔路路难，你就嘛不。OK 呀。OK， 阿叔，没路硬进没输赢，他开的几路呀嘞，几年你家人五姑娘来表表嘛。啊 ，OK， 我就那几年的嘛，他开表表嘛，把个今年把温人那都都我家里边。我说的，你到底？哦，哎哎，好，我就好嘅，我来点我们。啊，好嘅，宝贝。娘，你家也没路，你娘阿姨没拉给我，好啦。啊，好嘅，好嘅。给，那咱们吃汤面拉给我。一把，一把。一把，还有呢？铁板刀就那几块就。那把，别那个，不给你了，走。阿姨，我就不里面拉你去。来着，嘿，拉娃咪多，拉娃咪，没弄拉没收入，嘛得拍动你啦，得拍动你啦。来啦，来。这个呀，阿那家一家，都这个，都发现。啊，阿舅，咱阿没嘛米阿姨的，没头。哦，个呀。给，没弄那样呢，没弄，俺要加表了哇 ，T B B， 到了哎我嘞，没弄米打死我，都不差宝贝。哦，都不差嘛，反正，就那地方比较老些嘞。
ဟိုအလုကလည်းသွားနေမှာအဲ့ကြနင်းပြောက်တဲ့အိမ်မှာဖြစ်နေမယ်အဲ့ကြဒေါနဲ့ဦးလေးကိုပဲအားကိုးမှာပါနော်ဟုတ်ပါတယ်မင်းကွာအောင်ကျော်ဦးကလည်းတွေ့ဘူးနေပြန်ပြီစိတ်ချမင်းတို့လင်းများနေရကိုကို့တူကို့သားသမီးလေးကိုစောက်ရှောက်ပေးမှာပါကွာမဟုတ်ပါနဲ့ဟုတ်ကဲ့ဆောင်းလပဲဆက်တော့ကြိုက်ပြီးသားအားကြာစားရတာစားသမီးစားစားအလူရတဲ့ကိုအောင်ကြိုက်နေတာနော်好当然没弄变了来来来我看你这个地表要你来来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 我到底想哪里呀？啊，哎呀，叔，哦，阿爸，明下来把你追捧起来，别弄你啊，乖了，你乖乖别咩，那我叫你来，先别闹嘛，宝哥啊，乖乖乖，坐，坐哪坐？乖乖乖，我啥坐嘞？我啥坐嘞？啊，阿叔你，今天我变ညာတော့နင့်သားနဲ့တမီးကိုအောင်ကျော်ဦးလို့ရှိမှာမတ်ကြွေအကြောင်းမပြောမိစေနဲ့လို့တတိပေးလိုက်အောင်တော့ဟေးပါပေးလိုက်ပါမယ်阿姑，妈对嘞。ဟိုဒီနေ့ကအလုပ်သွားမှာဒီကလမ်းကြောင်းမသိသေးဘူးအခုဆော့ဆော့သွားမှာနော်ဆော့ဆော့သွားတာအရေးမကြီးဘူးဆော့ဆော့ပြန်လာခဲ့ဦးအိမ်မှာနုတယောက်ထဲရယ်အော်နေပါဘာလဲညအတန်ကြောက်ကြောက်နေဟင်နုဘယ်တော့တည်းကြောက်ဘူးလို့လဲကိုတည်းသိရတယ်နော်ဘာကောင်းကြောင်းရေအော်ကောင်းကြောင်းကောင်းတော်နေတူတယ်ကောင်းတော်လာနေတော့ပဲအနည်းငယ်ကိစ္စပြောအောင်นีลุก็อึนปีแล้วกูรู้อ้ามนานเลยเนาะจนเราจม้ารู้อ่ะจောက်ลงไม่เข้าป่าวหุบป่ะเปียก้องตองติอ๋องเปาะปะไปล่ะเนาะโอเค
ခင်ဗျားတို့နေလို့ဖြစ်တယ်ဆိုလို့ရှင်လည်းပြီးတာပဲဗျာဟိုတခုခုလိုအပ်တာရှိလို့အကူညီလိုတာပဲဖြစ်ဖြစ်ပြောစရာရှိတာပဲဖြစ်ဖြစ်ဟိုဘေးနားမှာအိမ်နေလည်းရှိတယ်ဟိုကျွန်တော်တို့ဆိုင်ခင်းနေနည်းနည်းလေးပဲဟုတ်ပါဘူးဟိုအမနာနဲ့တော့လှမ်းခေါ်ခိုင်းလိုက်ဟာဟုတ်ပါဘူးဟိုဟဲ့ဟိုဒီကနေကျွန်တော်မြူရဲသွားဖို့အတွက်ကိုဘယ်ကဖြန့်လဲဖြန့်လဲကျွန်တော်ဖြတ်ပေးမယ်လေဟာကျွန်တော်ခင်ဗျားကိုဖြန့်လန်းလိုက်ပြပေးမယ်ဟာဟုတ်ပြီအဲ့ဒါခင်ဗျားဟိုကိုအလုပ်တော့အေးကြီးပဲခင်ဗျားဟိုကျွန်တော်သူ့စိတ်ပူတာသူကြောက်နေမှာဆိုလို့ဒါပေမဲ့သူကကိုယ့်တော်တော်တက်ပြီးရှိသေးတယ်မကြောက်ဘူးဗျာဘေးနားမှာတော့အိမ်နေရှိပါဘူးဗျာကျေးဇူးပါဗျာဟုတ်ကဲခင်ဗျားနော်ရေချတော့လာနော်ဆက်ချမယ်နော်ကဲနော်တော့ရေဆိုတော့ဘယ်သွားကြမလို့ဟာကျွန်တော်တို့လေအိမ်မှာမနေနိုင်တော့ဘူးလေကျွန်တော်ပြောင်းတော့နေနေဟမ်နင်တို့ပြောင်းလာတာနှစ်ရက်နဲ့တစ်ပိုင်းချီသေးတယ်ဘာဖြစ်ကြတာတော့ဟုတ်တယ်တော်တော်အဲ့ဒီအဲ့ဒီချမ်းလေးတရေရှိတယ်တစ်ဆယ်တရေမကြောက်တဲ့ကျမတော်မယ်ဒီတစ်ခါတော်တော်လန့်သွားခဲ့တယ်ဟုတ်တယ်ဗျာဟိုတစ်ဆယ်တရေဆိုကျွန်တော်အကျုံကြီးမရှိတဲ့ကောင်ဗျာအဲ့ညာတရေမှာဗျာကျွန်တော်တော်တော်ကြောက်တုတ်တုံနေဗျာဟုတ်တယ်တော်တော်အဲ့ဒီချမ်းမှာဘာတွေရှိခဲ့ဘာတွေဖြစ်ခဲ့တာလဲတော်တော်ဟာတော်တော်အရင်ကချမ်းလေးအိမ်နေမှာတရေတစ်ဆယ်ဆိုတာမရှိခဲ့ပါဘူးကွယ်เออคุณเอาไปอုံးหน่อยมั้ยแม่แม่ใหญ่คลีนี่ชื่อมานี่บาดิชอบပြောနေတာတော့แม่ใหญ่กูนี่ตาไม่ติดเสียชื่อเนี่ยตัวละกูกูดิกี้สาวกูไอ้แม่เลยไปตบท้าไล่ป่ะโจ๋อยู่งาแม่น่ะท่องษาชื่อโหลแม่อยู่งาต้ามิไล่ตาป่ะกัวแม่งาน้าเลยไปป่ะจนน้าเลยไปป่ะอูลีเนี่ยโหอูลีโตอซ่าๆอายากูหนีแค่แต่ด้วยแหละอูลีโตจนเจี๊ยสุอายิเต็มมาเลยอูลีเนี่ยโหจนเราอลึกก็เลยตั้วจาชื่อတော့จนเราขึ้นไปป่ะอูลีเนาะเอ๊ะป่ะกัวเอ๊ะป่ะเอ๊ะป่ะตั้วไล่ป่ะมั้ยเนาะเอ๊ะๆ
你那叫一天，哎，昨天变的比较低了。俺那家肉加巴的瓜，他们这秋子真的加肉嘞，没好大的，不的，你还以为瓜？哎，那边有哪里？卤的呀，没刚昨天面酸瓜，奶奶屋面面表达的，都卤的也这么大呗瓜。那老屋里啊，多一两年的卤的，明年那路没觉得吃上你了不？嘿，阿拉老好的，阿拉老好的。俺家屋头里面所谓的冬叶稻么，别着没觉得叫着别来叫他站的了呗。俺大娘屋，哎，大娘姨，你看的哈，我弄俺那不干嘛的，没觉得抢你的是吧？好的呀，没弄俺家的毛布，把文件丢下了，我工地里的给啥呗？瓜，啥玩意屋里啊？他也不知道，俺爹也不知道呗，他给的便宜了。嗯，看来你在忙。没追个，都因为拉的得人力叫了超六倍哟，没有叫了么超乎了。唉，没超问题么啦哥？然后也来比闹你的，没追啥超大哥。那就爱留巧的时候，屋里有大汉的弟弟，在那屋里有大汉，弟弟还蛮细的，可怜的，不要得吃留的，叫妈说了呢，没必要跟人碰他家呀。阿苦爱俺爹妈呗，在那拢没听他的帮着呢，对阿拢弟弟了呗。哎嘞，没了多多的事，比搞木古多的老，阿咪阿丹也陪你来呗。哦，大伟那没叫阿爸，偏拢没叫大伟么的。哎呦，真好！你们追着找我姨哩啊！真的，我过去忙忙，碰见你留着呗呗。弟弟叫你，刚刚那着弟里面听呢，我刚从你里面表表什么了呗？嗯，大弟留心点过，乖龙都一走不了，俺们家单不有外面，都把个阿大的鸡溜溜拉拉，大路靠那嘛，都地不好种嘛。哎，姑把个不老，把高木骨头老，比俺们家单不有不有。都把个阿衰烂唧唧，讲慢慢呢，提拔我回去嘛，工人队伍所以喏，未来的咩物，都加钱嘛来加咩，面钱嘛来面咩，哎，阿路所以喏，都打入困难过来也蛮好多。个把个表面骨头讲无，实表皮来啵，阿你请个假，就打入困难边咯，讲下么个碰不啊，要多么个个。五百斤的，我过月用下子呢，就能有钱了，了了了了。我过月用下吗？过年没呀？
ကိုပါချမ်းဟုတ်ကဲ့ဗျာနော်ဟိုညီလေးအိမ်မှာနေမယ်ဆိုရင်အိမ်လက်ကမပေးရဘူးဆိုတာဟုတ်လားဟုတ်တယ်ဗျာဟိုအခုနေမယ်ဆိုတာသိကြပါတယ်နော်ဟာသိကြတရေဘာညာ6အဲ့အဲ့အကိုကြားရောကြားပြီအကိုကြားတာဟောကွာမင်းအိမ်မှာတရေ6လုံးဝကြီးလို့နေမဲ့လူမရှိဘူးအကြောင်းကိုငားတယ်ဟုတ်တယ်နော်ဟုတ်တယ်ဗျဟိုအကိုမယုံကြည်လို့အကိုစမ်းသက်ချင်လို့ငားချင်တာလားကျွန်တော်တမျိုးတော့မထင်ပါဘူးနော်ကျွန်တော်သိကြောင်မေးတဲ့သဘောပါဗျမယုံကြည်လို့စမ်းသက်တာလည်းမဟုတ်ဟုတ်ဓမ္မညီလေးဟုတ်တာပိတ်တာတို့သစေတို့တရေတို့ဘီလူးတို့မှင်းတာတို့ကို့မှာအယုံကြည်မရှိဘူး။ဘာကျန်းဆိုတဲ့ကောင်နေတကာလှည့်ပြီးကြောခင်းနေတဲ့ကောင်။အဲ့အိမ်နေတကာမှာတရေရှိတဲ့ရွာလေးရှိရင်ရှိမယ်ဖုန်ရှိတဲ့ရွာလေးရှိရင်ပိတ်တာရှိတဲ့ရွာလေးရှိတာအဆုံရှိရင်ရှိမယ်ကွာ။အေးတင်းတိုင်းကအုတ်ကူပေါ်မှာထိုင်ပြီးတော့အရက်တော့ပြီးတော့အိတ်ခဲတဲ့ကောင်။ဘာကျန်းနော်။ဘာမှအယုံကြည်မရှိဘူးကွာ။နောက်တော့မင်းတို့ကိုကုံပြောမယ်။မသားနေတဲ့တောင်မှအတူတူတင်းခဲ့ဘူးတဲ့။เออกูเมินฉันเนี่ยไอ้หมานี่มั้ยဆိုတာဘာကျန်ကြောခင်းဖို့နေရာမရှိလို့နေပါဘာကျန်ဘာလုပ်ငန်းလုပ်လဲဆိုတော့တော့မမင်းနေတော့เนาะဟိုကျွန်တော်မေးတာဒီလိုပါဗျဟိုကျွန်တော်ไอ้หมาနေပြီးတရက်နှစ်ရက်နေလို့ပြောင်းသွားတဲ့ခါကျတော့ကျွန်တော်လည်းနေမပြတ်တယ်ပြီးတော့ဟိုအင်းတရက်လျှောက်တယ်ဘာညာဆိုပြီးပို့ပြီးတော့မကောင်းတဲ့တင်းတွေပဲထွက်လို့ပါဗျဟိုအဲ့ဒါကြောင့်တေးချောင်မေးတော့စိတ်ချတေးကြရတယ်ကွာခုနပြောပြီးပါပြီဘာကျန်ဘာမှမကြောက်ဘူးလို့เนาะအခုเมินฉันเนี่ยไอ้หมาဒီနေ့စပြီးနေမှာဟုတ်ကဲ့ဗျအဲ့ဆိုလို့ရှိရင်ကျွန်တော်အိမ်တော့ပြေးလိုက်မယ်လေဟိုကျွန်တော်ကတော့အခုလိုက်ဖို့လို့အချိန်မရတော့လို့ကျွန်တော်ခီးသွားမှာမဟုတ်လို့ဗျာဟမ်ရဲငါ့ကိုယုံကြည်ရဲ့ဆိုအခုတခါရသာပြေးလိုက်ကောဟုတ်ဖွင့်ပြီးဝင်နေလိုက်ဦးပါကျန်အေးခြံထဲရောက်ရင်ကျွန်တော်ကိုုံးတောင်တော့နေလိုက်မပုံဘူးနော်အခုဗန်ကိုတော့စိတ်ချစမ်းပါကွာမင်းကတော့ဒီကိုလိုက်ဖို့တယ်ငါကျေးဇူးတင်မပုံငါကသွားမယ်အလိုက်အခုတော့ဟုတ်တော့ဟုတ်အချမ်းနဲ့အိမ်တော့ဟုတ်ကဲ့ပါဗျာအဲ့တော့ညီလေးအုံးတာဟုတ်ကဲ့အုံးတာကျေးဇူးပဲတော့ရတယ်နော်အနည်းဆုံးတော့တပတ်လောက်တော့ကြာအောင်နေပါတပတ်မဟုတ်ဘူးကွာတစ်သက်လုံးနေပါနော်ဟိုက東東英馬要你的吼英啊巴漸數的講要你的捏也當是巴達嘛勒沒叫तू ပြော種你啊騙你比啦沒得吼तू啊巴ပြော了勒吼豆拿的樣勒新變比吧吼帝爺啊神離所以豆伯嘎勒破定破啊啦吼沒啊勒破啊沒所以呗阿達你站嘛烏里殺掉吧吼呀तू啊南南伯啊的吼龍啊勇氣沒是吼勒吼逼咯တဆေတရေတွေနဲ့လေ तू อ่ะတွစ်ကြုံမှုတယ်လို့ तू อ่ะပြောတယ်အဲ तू ပြောတဲ့သဘောကွာနောက်ဆုံးတော့လည်းဘာမှမရှိပါဘူးတဲ့အဲ့သဘောကို तू ပြောတာပဲပေါ့အတိလိုလဲယတိဖြစ်ပြောလို့မရဘူးဗျာကျွန်တော်တို့ရဲ့ဘုရားရှင်တော်မှာဒီနန္နာဘဝတွေနဲ့ပတ်သက်ပြီးဟောခဲ့ဘူးတာလည်းရှိတာပဲကျွန်တော်တော့ငရေရရဆိုးခဲ့ပြီးတော့ဘာသာရေးနဲ့ပတ်သက်ပြီးဘုဒ္ဓရာမရှိခဲ့တော့ဘူးကျွန်တော်နားလည်အောင်ရှင်းပြပါဦးလေအေးမင်းနားလည်အောင်အလွယ်ဆုံးရှင်းပြရမယ်ဆိုရင်ဒီပိတ်တာတွေတဆေတွေတရေတွေဆိုတော့သူတို့ရဲ့ခန္ဓာကိုယ်ရုပ်ပြောင်းယုံလွဲအနေနဲ့အမျိုးမျိုးသူတို့ဖန်ဆင်းလို့ရတယ်ကြက်တရားလည်းဒီတိုင်းပဲသူတို့ရဲ့ခန္ဓာကိုယ်သူတို့အမျိုးမျိုးပုံစံအမျိုးမျိုးပြောင်းလို့ရတယ်ငါစဉ်းစားလို့မရတာပုံစံအမျိုးမျိုးနဲ့ပြောင်းလို့ရနေတဲ့အဲ့ဒီမတ်ကြွယ်ကအုံတော်အိမ်မှာငှားနေတဲ့အဲ့ဘာချမ်းဆိုတဲ့ကောင်ကိုနှစ်ရက်ရှိပြီကွာမင်းတို့လည်းစဉ်းစားကြည့်ဘာပြီးလို့မောင်းမထုတ်သေးလဲဆိုတာငါစဉ်းစားလို့မရဘူးကွာ။အဲ့ဒါကတော့ဒီဘာချမ်းဆိုတဲ့လူစီမှာအဆောင်ကောင်းကောင်းတစ်ခုရှိရင်ရှိဒါမှမဟုတ်ရင်တော့အဲ့ဒီလူကံမြင့်နေလို့ပဲဖြစ်နေမယ်ဗျ။
ဲ့ချမ်းနဲ့ဘာချမ်းဆိုတော့မေးမနေနိုင်ဘူးမေးနေယူတကားကချန်တကားယူပါတော့ပြီထားလိုက်ပါတော့เจ้าไม่เอาล่ะต่อจาดิโตมาเฮ้ตะกาเดียวลาซะกว่าแม่มาเปียมาโลจิโลมาเลยเปียบาจังมิเมียนี่บลูจิมีดีโอจอมมาล่ะโหมิยัวนี่เปี่ยวตัวลงดูตัวลงอ้าวๆนี่จ๋าล่ะကျွန်တော်လည်းဦးလေးတိုင်တော့ဘယ်နေစားပြီးပြောရမလဲမသိတော့ပါဘူးဘယ်လိုဖြစ်ပြီးတော့ကိုဘချင်းကျွန်တော်အရင်ကအခုချက်ချင်းပြောက်သွားလို့ပြဘာလို့ဖြစ်ခဲ့လို့လဲပုံတော်သေးတဲ့အတိုင်းပဲကျွန်တော်ကြောက်စိတ်မရှိလို့ဒီလုပ်ငန်းနဲ့ပဲအသက်မွေးအောင်ပြုနေခဲ့တယ်အဲ့ဒီမကြောက်တတ်တဲ့စိတ်တွေအားလုံးဟာကုန်းတောင်လေးရောက်မှပြောင်းလဲသွားတဲ့ပုံတော်ပြောဘလူမျိုးဒုက္ခတွေပေးတာလဲပြောပြလို့ရင်ပြောပြပါလားဗျာကျွန်တော်ဘဝမှာတခါမှမတွေ့ကြုံဘူးလေအတွေ့အကြုံလဲဖြစ်ရဆန်းနေအားလုံးကုန်းတော်ရဲ့အိမ်မှာတွေ့ကြုံလဲရတယ်ကုန်းတော်သာသာဘူးရဲ့လေဩမေကွာဩမေကွာไม่ยอมว่าเอลุไม่จอละเวียกาชาเอซูโลมาญามูลิตะชิเลียถั่วเลยเนี่ยนี่ซูโลเนี่ยนี่ไล่ไอ้ชินีดูมะล่ะซูไล่ฮะเนี่ยนี่เนี่ยนี่เดี๋ยวแล้วเปล่าแล้วကိုရီယာနေကိုကိုရီယာဘလီလုံးစဲစိုက်တဲ့ဂျာတို့တော့တုံးတော့တယ်နော်ညနေအကျယ်နေညနေစီရလေစီရလေကိုရီယာဘလီHallelujah!
င်းသွားပြီ။ဘာကြမ်းဒီလိုပဲဖြစ်အောင်နာမည်ကြောက်ရတယ်ကြောက်နေတာ地界嘛衰爛တစ်ခု ਨੇ ຈົ່ງ ດ້ວຍ ແກ່ ຍ ໂຕລູຕີ ຕົວແດ່ຄາມາແລ້ວອີ່ອ衰爛ບໍ່ໄມ່ຫນາຍແມ່ແລ້ວບໍ່ຈຸບບໍ່ລົດໄປຊິຫນີແດ່ໂຕລູແຍບົວດຸກຂະຍောက်ຫນີແດ່ໂຕລູດີໂຈຈີ້ປີໂລລູບອງລໍກາຢູ່ຈົນເສິດກົງລາຫນີແດ່ເອົາຈາສຍາໂລພະຍາຊິມາລາປີໂລດາທະນາອຍິກໂຄຄົນວິນຫມູ່ດ້ວຍຈົນຈ້າງຫຍောက်ຫນີລະກົງเอ้ย तू ပြောလို့ဘုံကြီးအားလုံးသိပြီမင်းမိမဘဝတနာစရာပဲခုလို့ဆွဲလန်းကြည့်ပြီးတော့မကြွတ်မလွတ်နဲ့ပြိတာဘဝကိုရောက်နေတာမင်းကိုဆွဲလန်းနေတဲ့စိတ်ကိုချွတ်မှ तू ကောင်းရမွန်ရဘဝကိုရောက်မှာတခါကြီးရဲ့အဲ့ဆိုတပည့်တော်တို့ဘာဆက်လုပ်ရမလဲဗျာမင်းတို့လောကီကြီးကတော့မင်းတို့ဖြည့်ရှင်းကြပါကွယ်ဘုန်းကြီးဘက်ကတော့မတ်ကြီးတာရုခွန်နိုင်အောင်ကောင်းမှုကုသိုလ်တွေပြုပြီးတော့အမြတမ်းပေးဝေရမှာပဲဘုန်းကြီးကလည်းမေတ္တာပါဝနာနဲ့ရုပ်ပတ်တည်းဆိုပြီးမှာပေါ့တခါကြီးကဒီမှာဗျာတပည့်တော်တို့ဘက်ကလောကီကိစ္စတွေကိုအရှင်ဘုရားကိုလာပြီးအပုကတ်မိတာခွင့်လွှတ်ပေးပါဗျာတပည့်တော်တို့လောကီကိစ္စတွေကိုအရှင်ဘုရားပြောတဲ့အတိုင်းတပည့်တော်တို့ဆောင်ရွက်ပါမယ်အရှင်ဘုရားဘက်ကကွယ်လွန်သွားတဲ့တက္ကမကြီးမတ်ကြီးအတွက်ဘွားကူကောဆောင်ရွက်ပေးတော်မူပါဗျာ။ဘုန်းကြီးမင်းတို့အိမ်လာပြီးတော့မတ်ကြီးကျွတ်လွတ်အောင်ပရိပဋ္ဌာန်လေးလာပြီးရွတ်ပတ်တည်းစပေးမှာပေါ့တခါကြီး။မင်းတို့ဘက်ကလည်းစီစဉ်စရာရှိလို့စီစဉ်ပြီးရင်ဘုန်းကြီးကိုလာပင်းလဲလေ။မှန်ပါဗျာ။ဒီတော်တို့လည်းဒီကိစ္စကိုအဖြေရှာမရလို့ဆရာတော်ရဲ့မင်ကြားချက်ကိုလာပြီးနာခံတာပါဗျာ။တပည့်တော်စီစဉ်ပြီးသွားလို့ရှိရင်ဟိုတခါကြီးရတဲ့ဆင်းပြပြတပည့်တော်လာပြီးရှောက်တယ်ပါမယ်ဗျာဟ
နာမေပုံညာနိဗ္ဗာန်တာပစ္စယောဟောတုဘုံပြီးတော့လူပြန်ဝင်ပြီပေါ့ဟောပါဗျာကောင်းပါတိုင်းလူကြားမှာကြားပါချမ်းသာကြပါသိခင်ညအူနှလုံးတစ်ကောင်ကျွဲဖြစ်နေတော့အာကိုအာရာရအောင်လို့ဒေါ်လေးတော့စီစဉ်မယ်အာညီလက်ခံမလားဒေါ်လေးကလည်းနောက်နေရလားဟွနောက်เสียလားအေးဒေါ်လေးမြဘယ်သူနဲ့စီစဉ်ပေးချင်လဲဟေးတခြားတော့မဟုတ်ဘူးငါတို့ရွာတဲ့ကအုံတောင်နဲ့ဒေါ်လေးမြကလည်းကုန်းတောင်ကြီးကမချွေခုထက်တည်းမှမေးလို့မရသေးတာသိပါတယ်ဟေးသူ့ဘဝလေးတဲ့အထီးမကျန်အောင်ညီတဲ့အာကိုအာရာရအောင်လို့ငါတို့လူကြီးတွေကကြည့်စီစဉ်ပေးတာဟွန်းလက်ခံမလားပြောစိန့်ခင်အမတ်တိုင်းဝင်ခံရတယ်နိကုန်းတောင်ရုပ်စိန့်ခင်သဘောကျပါတယ်ဒါမဲ့စိန့်ခင်ဘက်ကလက်ခံပြီးတော့သူ့ဘက်ကလက်မခံစိန့်ခင်အရှက်ရမှာပေါ့အောင်မလေးအရှက်မရစေရပါဘူးအေးညီတာခေါင်းငိတ်လိုက်ငါတို့လူကြီးတွေကြည့်စီစဉ်မယ်စင်ကင်ဟိုစင်ကင်ဟိုဦးသားဟန်တို့အကြီးကိုဟိုအကိုနဲ့လက်ထက်မဲ့ကိစ္စပြောထားရလေအဲစင်ကင်ဘယ်လိုသဘောရလဲအဲဘာဖြစ်လို့လဲဟိုဘာဖြစ်လို့လဲဆိုတော့စင်ကင်စီကနေကိုအဖြေတခုကိုတိတိကျကျသိရတဲ့အခါကျတော့ကိုဆုံးဖြတ်ချက်ချလို့ရတော့ဘူးအဲကြောင့်မေးရပါစင်ကင်ကဦးတလုံးတကောင်ချက်ပါစင်ကင်ဝင်ရှူရင်စင်ကင်တို့မေခိုစရာရိတ်လေတခုရပါပေါ့ဒါမဲ့ဘာဖြစ်လဲဆိုင်ခင်ကိုအနေနဲ့မချွေကိုမေးလို့ရလို့လားဆိုင်ခင်ကိုကျွန်တော်အမှန်တိုင်းပဲဝန်ခံပါရစေဗျာမချွေကိုအခုလိုဘဝမျိုးကလွတ်မြောက်စေခြင်းနဲ့ဆန္ဒကြောင့်စိတ်ခင်တဲ့အခုလိုလက်ထပ်ဖို့စီစဉ်ဖြစ်တယ်လို့ပဲကျွန်တော်ဝန်ခံပါရစေ။စိတ်ခင်ကျွန်တော်ဒီလက်ထပ်လိုက်လို့ရှိရင်ကျွန်တော်ဘဝတစ်ခုတည်ဆောက်တယ်လို့ဖြစ်သွားတယ်လေ။အဲတော့မကြွေအခုလိုမကျွတ်လွတ်တဲ့နာနာဘဝဘဝနဲ့ပြီးတော့ကျွန်တော်ဆွေးလန်းတဲ့စိတ်တွေပျောက်ပြီးတခြားကောင်းရဘုံဘဝကိုရောက်စေခြင်းနဲ့လေ။ကိုကိုကြီးတယောက်လိုချစ်ခဲ့ခင်ခဲ့တာပါမကျွေဆုံးပြီးနောက်ပိုင်းကိုကိုချင်းနဲ့စိတ်ကတနာလာတယ်အကိုရဲ့ဘေးနားမှာအပိပေါ်ဖြစ်နေစိတ်ကရှိနေခြင်းနဲ့ကျေးဇူးပါလို့စိတ်ကအဲ့ဆိုလို့ချင်းအကိုဦးလေးဦးသွားဟန်တို့ဟိုကိုရုံးမင်္ဂလာဆောင်ပြီးတော့အမြဲတမ်းစီစဉ်ပေးဖို့ကိုပြောလိုက်ပြီနော်စိတ်ကတော့လက်ထပ်ပြင်ဘယ်မှာနေကြမလဲကိုအဘအခုနေရမှာမနေချင်လို့လာရင်စိတ်ကမနေချင်ဘူးဆိုရင်တော့ကိုတကောစီစဉ်ပေးရမှာဟုတ်ပါဘူးအကိုဒီမှာပဲနေချင်တယ်ထင်လို့စိတ်ခင်ပေးလိုက်တာပါစိတ်ခင်ကလည်းဒီမှာပဲနေချင်ပါတယ်ကျေးဇူးတင်လိုက်တာစိတ်ခင်အမှန်တမ်းပြောရင်တော့အဲ့ဒီအိမ်မှာပဲနေချင်တာပေါ့ဘာဖြစ်လို့လဲဆိုတော့ကိုရောအဲ့ဒီအိမ်မှာနေမှမကြည့်ရကိုဘောတဲ့ထူထောင်အောင်မြင်ပြီးသူစိတ်ကမှရှိရအစွဲလမ်းကြီးပြောက်လို့ဒီဘဝကလည်းမှန်တယ်စိတ်ခင်တဘောကလည်းအကုတ်တဘောပါပဲอ
ซิงซัวบาเลยเนาะไม่ซัวออกซิงอะกูอ่ะซิงไม่กล้าขึ้นเนี่ยล่ะเอ๊ะใช่มั้ยอ๋ออะกูมันน่ะเปลี่ยนใจซิงขึ้นแล้วเตียนน่ะเปลี่ยนแม่เจ้าก็ไม่อยากไปมาล่ะเองเว้ยแม่ดิกูเสียรอตัวตัวสอนยอดไปเลยมั้ย ใช่ๆบ้องน่ะดีกว่าเฮ้ใจเย็นเฮ้ใจเย็นงาลิให้ถึงทางมาชื่อเนี่ยไซค์คินนี่เท่มาดิงาตะตะลงหมองมุสุดเลยมันมันดีตะลงงาท้าๆไอ้ตีเลวนี่ก่อนวะอย่าไปตึกดอมไม่เปลี่ยนแน่ดองาชื่อเท่มาดิ องค์หนองตันโนเนี่ยยังชื่อลงนี่แหละดีพวกงาลากูนี่ล่ะอะถ้าเรานินตีดาอีเอ๊ะบาตกๆเยนี่องค์หนองอีเหรอนี่ตีล่ะงาตะตะลงสร้างๆไปมั้ยเนาะเนาะงาใส่ชามันเนาะองค์หนองอืมนี่ก็ไม่เปลี่ยนล่ะแกเมนเอ้ยบาแกตู่เมียเลเมียอะเต้เสร็จๆจะมาตั้วชุบนี่แหละลาดีมาลาลงสิแกบ่ไม่ใหญ่อ่ะพ่องานนี่มีซ้ํามองป่ะ
sẽ mặc áo phiền này lại. Nãy giờ là à cô chỉ nhìn chị này mà, à cô làm mà sẽ nhìn chị này hào nhiên bi, sẽ đủ này mà. Tạm biệt, mình đã chờ rồi, alo ý chân tao mà. Check it out.
ချွေတောင်းမှာပါချွေခုလပါကိုချွေတော့ချွေတော့ဆောမန္တဆရာဘောအခုလေ